မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ4ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့1027ဆက်စင်ရေးအပိုင်းနဲ့ကိုရမြောင်နေမှာနောင်ချိုနဲ့မုံမိန်မြို့နယ်တွေမှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နောင်ချိုမြို့မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးတော့စစ်ကောင်စီတပ်ဟာဒုံးတပ်666တပ်စခန်းကနေပြီးတော့ဟာဝေဇာလက်နက်ကြီးအကြိမ်20ခန့်ပစ်ခတ်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်နောင်ချုံမြို့မှာရှိတဲ့ဒုံးတက်666အပါအဝင်တပ်စခန်းများကို1027ဆက်စင်ရေးအပိုင်းနဲ့စတင်တဲ့ဇွန်လ25ရက်နေ့မှာ TNR ကစတင်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်စစ်ကောင်စီရဲ့စခန်းအများပြားကိုသိမ်းပိုက်နိုင်ခဲ့ပြီးနောက်ဆုံးကြန့်ရှိတဲ့ဒုံးတက်666အနီးဝန်းကျင်မှာတိုက်ပွဲတွေပြင်းထန်နေဆဲဖြစ်တယ်လို့သိရပါတယ်ကွန်လင်းကအင်အားရာချီကိုလေရင်နဲ့ဆက်တစ်ခေါက်ပို့ပြီးတော့666မကြအောင်လို့စစ်ကောင်စီကထိန်းနေတာလို့စီရေးသတင်းရေးမြစ်တူကပြောပြလာပါတယ်ဒါအပြင်မုံမိန်မြို့နယ်ညောင်နီရွာဒေသမှာလည်းတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးတော့ဇူလိုင်လ3ရက်နေ့ည8:30မိနစ်ကစပြီးတော့စစ်ကောင်စီတပ်ရဲ့ရွာသားယာတပ်စခန်းကို TNL PDF မိုးကုတ်ဗျူဟာပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေရာတိုက်ပွဲပြင်းထန်နေတယ်လို့ထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲ၊နောင်ချိုမိုးမိတ်တီဘောမြို့အပါအဝင်နယ်မြေချင်းထိစပ်နေတဲ့မန္တလေးတိုင်းကမိုးကုတ်မတရားစစ်ကူးမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းများကိုတော်လိုက်တပ်ဖွဲ့များကထိုးစစ်ဆင်တိုက်ခိုက်နေပြီးတော့စစ်ကောင်စီစခန်းများဇက်တိုက်သိမ်းယူနေခြင်းဖြစ်တယ်လို့သိရပါတယ်။အလားတူပဲစစ်ကူးမြို့နယ်မှာလည်းဇူလိုင်လ3ရက်နေ့မှာတိုက်ပွဲများပြင်းထန်စွာဖြစ်ပွားနေကြောင်းဒေသခံတချို့ကပြောပြထားပါတယ်ပြည်သူကာကွယ်တပ်မတော်မန္တလေးကစိန်ကူးမြို့မှာရှိတဲ့စစ်ကောင်စီတပ်စခန်း6ခုကိုအပိသက်သိမ်းပိုက်ခဲ့တယ်လို့မန္တလေး PDF ကထုတ်ပြန်ထားပါတယ်1027စစ်စင်ရေးအပိုင်းနဲ့ကိုရဲမြောင်းနေမှာထူးခြားမှုကတော့ MNDAA SSPP SSA နဲ့ပူးပေါင်းတပ်ဖွဲ့များကစစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ရမခရှိယာလာရှိုးမျိုးရှိစစ်ကောင်စီတပ်စခန်းများကိုစတင်ထိုးစစ်ဆင်တိုက်ခိုက်လာကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မန္တလေးတိုင်းမိုးကုတ်မြို့နယ်အနောက်ပိုင်းတချမ်းလုံးကို TNL ကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာမိုးကုတ်မြို့နယ်အရှေ့ပိုင်းမှာစစ်ကောင်စီတပ်များကညာတိုင်းလိုလိုလက်နက်ကြီးတွေနဲ့နေရာပေါင်းစုံကိုရန်တမ်းပစ်ခတ်မှုများလှုပ်ဆောင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ25ရက်ကစတင်ပြီးတော့ TNL ဦးဆောင်တဲ့တော်လိုင်းတပ်များကမိုးကုတ်မြို့နယ်အနောက်ပိုင်းမှာစတင်ထိုးစစ်ဆင်ခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့ဇွန်လ26ရက်နေ့မှာမိုးကုတ်မြို့နယ်အနောက်ပိုင်းဒေါ်နန်းကြည်တောင်စခန်းဗျူဟာစခန်းကိုရွှေသားယာပန်းတပြေနဲ့ဖြူရောင်ဂုံးတို့ကိုအတိအသင့်တိမ့်ပိုက်နိုင်ခဲ့တယ်လို့သိရပါတယ်။ဇွန်လ28ရက်နေ့မှာတော့မိုးကုတ်ကြက်ပြင်းရဲစခန်းတို့ကိုလည်းတိုက်ခိုက်တိမ့်ပိုက်နိုင်ခဲ့တယ်လို့သိရပါတယ်။ဇွန်လ28ရက်နေ့မှာပဲမိုးကုတ်မြို့အရှိပိုင်းစစ်ကောင်စီရဲ့အောင်တာယာနဲ့အာကာမိုးတပ်စခန်းတို့ကိုလည်းတိုက်ခိုက်တိမ့်ပိုက်နိုင်ခဲ့တယ်လို့သိရပါတယ်။စီရေးအနေထားရမိုးကုတ်မြို့နောက်ပိုင်းတချမ်းလုံးကိုဇွန်လ30ရက်နေ့မှာ TNL ဦးဆောင်တဲ့တော်လိုင်းတပ်များကအပိသက်ထိန်းချုပ်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။မိုးကုတ်မြို့နယ်အရှိပိုင်းမှာစစ်ကောင်စီတပ်များကဆက်လက်တပ်ဆွဲထားဆဲဖြစ်ပြီးတော့မင်းနေကညာပိုင်းကမိုးကုတ်မြို့နယ်အရှိပိုင်းဗျူဟာဂုံးကဟာဝေဇာအမြောက်များနဲ့တညာလုံးပြစ်ခတ်နေကြောင်းသိရှိရပါတယ်။မိုးကုတ်မြို့အရှိပိုင်းမှာဆိုရင်စစ်တပ်ဗျူဟာဂုံးအပေါ်ရဲစခန်းအချုပ်ထောင်တောင်ပေါ်စီဒီကင်းစခန်းမြို့ပတ်လေကင်းစခန်းတွေရှိနေတော့မဲ့ဥပမာလေဦးအေးစီဒီကြောက်တင်းမောတောင်ပရများစီဒီတောင်ချမ်းမြေတာယာတောင်ကချင်ပန်းမဘမွန်ရွာကင်းစခန်းတွေအခြားကင်းစခန်းတွေအများကြီးရှိနေသေးတယ်။အခုကအရှိပိုင်းကစစ်တပ်ကဆိုရင်အမြောက်ပြည်လက်နက်ကြီးတွေနဲ့ပတ်ပတ်လေကိုပြစ်ခတ်နေတာလို့ဒေသခံပြည်သူတို့ကပြောဆိုကြပါရယ်မိုးကုတ်မြို့နယ်အရှေ့ပိုင်းနဲ့အနောက်ပိုင်းနှစ်ဖက်စလုံးကိုစစ်ကောင်စီကလေကြောင်းနဲ့စောင့်ကြည့်ခြင်းကင်းထောက်ခြင်းဘုံကျဲခြင်းများကိုလည်းလှုပ်ဆောင်နေသေးဖြစ်တယ်လို့ဒေသခံပြည်သူများကပြောဆိုနေကြပါရယ်အရှေ့ပိုင်းနဲ့အနောက်ပိုင်းကတမျိုးတည်းကိုနှံ့နိုင်ငံလိုဖြစ်နေပြီအနောက်ပိုင်းကိုတော့စစ်ခွေးတွေကဖုန်းလိုင်းရောအင်တာနက်လိုင်းရောအကုန်ဖြတ်တောက်ထားတယ်အရှေ့ပိုင်းမှာတော့မိုင်းတဲဖုန်းလောက်ကတော့မိနေသေးတယ်လို့မိုးကုတ်မြို့ကပြည်သူတို့ကပြောဆိုထားပါရယ်TNL ဦးဆောင်တဲ့တော်လိုင်းတပ်များကမိုးကုတ်မြို့နယ်အရှိပိုင်းကိုဆက်လက်ထိုးစစ်ဆင်ရန်ပြင်ဆင်မှုများရှိနေရလက်တလောအရှိပိုင်းနဲ့အနောက်ပိုင်းနှစ်ခုစလုံးကပြည်သူများဟာပိတ်မိနေဆဲဖြစ်တယ်လို့သိရပါဗျ။စစ်ဘေးရှောင်ရန်လမ်းများကိုဖွင့်ပေးစီလိုတယ်လို့ပြည်သူများကတောင်းဆိုနေကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆလာပီတင်ဆက်ပေးရမယ်သတင်းကတော့ဆွစ်ဇာလန်နိုင်ငံမှာဆိတ်ဆက်ပြီးတော့မြန်မာပြည်ကိုပြန်မဲ့တီတကူဖုန်းကြီးဟာဂျာမနီကနေတဆင့်လေရင်ပြောင်းစီးမယ်လို့သတင်းရရှိတဲ့အတွက်ဂျာမန်ရောက်မြန်မာများကတီတကူကိုကန့်ကွက်ဆန္ဒပြပွဲပြုလုပ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ3ရက်နေ့ကဂျာမနီရောက်တော်လိုင်းရေးအင်အားစုများကတီတကူဖုန်းကြီးရဲ့အပြန်ခရီးကိုသတင်းရရှိတဲ့အတွက် Frankfurt လေဆိပ်မှာစုဝေးရောက်ရှိကြပြီးတော့စစ်အာဏာရှင်အားပေးတဲ့အကြမ်းဖက်ဖုန်းကြီးအတုကိုကန့်ကွက်ရှုံချကြောင်းကန့်ကွက်ခဲ့ကြတယ်လို့သိရပါတယ်။ကန့်ကွက်စာများကိုလည်းဂျာမန်နဲ့အင်္ဂလိပ်နှစ်ဘာသာနဲ့ရေးသားထားတယ်။လက်ကမ်းစာဆောင်များကိုဖြန့်ဝေခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်မင်းအောင်လှိုင်နဲ့တီတကူဖုန်းကြီးတို့ရှင်တွဲနေတဲ့ဓာတ်ပုံများမှာလည်းအကြမ်းဖက်သမားများလို့စာသားရေးပြီးတော့ကန့်ကွက်ဆန္ဒပြမှုများကိုပြုလုပ်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။
နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းငန်းစုံမြို့နယ်မြို့သားရဲစခန်းဂိတ်ကိုပါဆယ်မိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ2ရက်နေ့ညနေ3:00ဝန်းကျင်ကမြို့သားရဲစခန်းအဝင်ဂိတ်ကိုမိုင်းထောင်ပြီးတော့တိုက်ခိုက်ခဲ့ရာစစ်သား3ဦးသေဆုံးခဲ့ကြောင်းငန်းစုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့တာဝန်ရှိသူကပြောကြားထားပါတယ်။မြို့သားရဲစခန်းအဝင်ဂိတ်မှာစစ်ကောင်စီတွေအလစ်မှာပါဆယ်မိုင်းချခဲ့ပါတယ်။သူတို့တွေဂိတ်နေရာမှာစုစည်းနေတဲ့အချိန်မိုင်းဆွဲခဲ့တာပါလို့ငန်းစုံပကဖရဲ့တာဝန်ရှိသူကပြောဆိုခဲ့ပါတယ်။တလားတူပဲဇွန်လ29ရက်နေ့ကလည်းမြို့သားမျိုးမှာတဖိဆိုင်ထိုင်နေတဲ့မြို့နယ်ရဲတပ်ဖွဲ့မှုတက်ဆွေဆိုသူကိုနဂတိပြောက်ကြားတပ်ဖွဲ့ကမြင်းကြံကပစ်ခတ်ခဲ့ပြီးတော့တိတ်ဆုံးခဲ့သေးတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လ19ရက်နေ့ကငန်းစုံမြို့သားလမ်းပေါ်မှာနိုင်ငံတော်တန်ခါမဟာနိုင်ရကညင်ဝင်းနေမီတာယုံကျောင်း၌ဆရာတော်ကိုစစ်ကောင်စီကပစ်တက်ခဲ့သေးကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းဂံခေါမြို့နယ်ကုတ်ကားချေးရွာအနီးမှာရောဒေသပြည်သူ့ကာကွယ်တပ်ဖွဲ့ YPDF ကဖမ်းဆီးရရှိခဲ့တဲ့စစ်တုံးပန်းပြူစောတိနှစ်ဦးကိုမြို့နယ်ပအဖထံကိုလွှဲပြောင်းအနှံလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အဲ့ဒီစစ်တုံးပန်းပြူစောတိတွေကိုရောဒေသပြည်သူ့ကာကွယ်တပ်ဖွဲ့ YPDF တပ်ခွဲနဲ့ရှေ့တန်းကင်းကနေပြီးတော့မေလ23ရက်နေ့မှာဖမ်းဆီးရမိခဲ့တာလို့သိရပါတယ်။ရှေ့တန်းရဲဘော်တွေကကင်းလှည့်ရင်းနဲ့ဖမ်းမိခဲ့တာပါ။တပ်ဖွဲ့ကလိုအပ်တဲ့စစ်ဆေးမေးမြန်းမှုတွေကိုပြုလုပ်ဖို့ဖမ်းဆီးထိန်းသိမ်းထားတာပါအခုကလိုအပ်တဲ့စစ်ဆေးမေးမြန်းမှုတွေကိုပြုလုပ်ပြီးပြီဖြစ်လို့မြို့နယ်ပအဖကိုတရားဝင်စာနဲ့တာဝန်ရှိတဲ့လူတွေစီကိုလွှဲပြောင်းပေးခဲ့တာပါလို့ရောဒေသပြည်သူ့ကာကွယ်တပ်ဖွဲ့ YPDF ဗဟိုဦးဆောင်ကော်မတီဥက္ကဋ္ဌရဲဘော်ရောလေးကပြောဆိုခဲ့ပါတယ်။အဲ့ဒီစစ်တုံးပန်းတွေကိုတပ်ဖွဲ့ရဲ့ရှေ့တန်းကနေပြီးတော့နောက်တန်းဌာနချုပ်အထိကိုအစင်းစင်ပို့ဆောင်ပေးခဲ့ပြီးတော့ဌာနချုပ်အချုပ်ထောင်မှာတပ်ဖွဲ့စီမင်းစည်းကမ်းနေနဲ့အညီချုပ်နှောင်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။သူတို့ကိုကျွန်တော်တို့စားတယ်လို့ပဲတနေ့ကိုထမင်းသုံးနဲ့ကျွေးတယ်။တနေ့ကိုရေတချိန်ချိုးဝင်ပေးတယ်။တပ်ဖွဲ့ကဥပဒေအမိန့်ညွှန်ကြားချက်လုံထုံးလုံနေနဲ့အညီပဲချုပ်နှောင်ထားခဲ့ပါတယ်။လူခွင့်ရေးချိုးဖောက်တဲ့ကိစ္စတွေကိုကျွန်တော်တို့တွေမလုပ်ပါဘူး။လုပ်လို့လည်းမဖြစ်ပါဘူး။ရန်သူလုပ်တယ်လို့ကျွန်တော်တို့ကလိုက်လို့ရင်ရန်သူနဲ့ဘာမှထူးမှမဟုတ်ပါဘူး။တချို့ရဲဘော်တွေကစိတ်ခံစားချက်နဲ့တပ်ပစ်စေချင်ကြတယ်အခုလေမြို့နယ်ကိုအဖို့ဗဟိုဦးဆောင်ကော်မတီအစည်းအဝေးဆုံးဖြတ်ချက်နဲ့အတ်တာပါလို့လေရဲဘော်ရောလေးကပြောဆိုခဲ့ပါတယ်ပြူစောတိနှစ်ဦးကိုစတင်ဖမ်းဆီးရမိတဲ့အချိန်ကလက်လုံပြောင်းချောတနက်အတူတလက်စစ်ကောင်စီထုတ် 5.56G 18တောက်စကားပြောဆက်တလုံးတို့ကိုတင်းစီရမိခဲ့တယ်လို့သိရပါတယ်ဖမ်းဆီးရမိတဲ့သူများကိုအမျိုးသားညီညွတ်ရေးအစိုးရလက်အောက်ခံမြို့နယ်ပအဖထံကိုအနန္တာကပထမဦးဆုံးချိန်ဖြစ်ပြီးတော့ပြူစောတိရွာတွေကထွက်ပြေးလာတဲ့သူတွေကိုကယ်ထုတ်ပေးပြီးတော့အနန္တာလွှဲပြောင်းမှုတွေကတော့အရင်ကတည်းကရှိခဲ့မှုတယ်လို့ဆိုပါတယ်ရောဒေတာပြည်သူ့ကာကွယ်တပ်ဖွဲ့ YPDF ကအမျိုးသားညီညွတ်ရေးအစိုးရလက်အောက်ခံတက်မဟုတ်ပဲရောရေးကိုလွတ်လွတ်လပ်လပ်ဆောင်ရွက်နိုင်ရေးအတွက်တီးခြားရပ်တည်နေတဲ့အဖွဲ့အစည်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ပြည်သူ့ကာကွယ်တပ်မတော် PDF ထံကိုဇွန်လအတွင်းမှာစစ်ကောင်စီဘက်ကဗုံးမှုတအူဗိုလ်ကြီးနှစ်ဦးနဲ့ဒူရဲမှုတအူအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်43ဦးအလင်းဝင်ရောက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အမျိုးသားညီညွတ်ရေးအစိုးရပြည်သူ့ရင်ခွင်အကောင့်အထည်ဖော်ဆောင်မှုဗဟိုကော်မတီနဲ့ကာကွယ်ဝင်ကြီးဌာနကုတ်ကဲမှုအောက်မှာရှိတဲ့ PDF တပ်ရင်းများပကဖများကိုဆက်သွယ်ပြီးတော့ဇွန်လအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်48ဦးအလင်းဝင်ရောက်ခဲ့တယ်လို့သိရပါတယ်အဲ့ဒီအလင်းဝင်ရောက်သူတွေတဲကအရာရှိအဆင့်ဗိုလ်မှူးတအူဗိုလ်ကြီးနှစ်ဦးနဲ့ဒူရဲမှုတအူတို့ပါဝင်တယ်လို့သိရပါတယ်အလင်းဝင်ရောက်လာသူ43ဦးထဲမှာလက်နက်နဲ့တကွပြည်သူ့ရင်ခွင်ခိုးလုံလာသူများလည်းရှိပြီးတော့လက်နက်ယူဆောင်လာတဲ့သူတွေကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကသတ်မှတ်ထားတယ်လက်နက်တံပိုးအလိုက်ဂုံးပြုတ်ချင်းမြင့်ငွေများပေးအပ်ခဲ့တယ်လို့သိရပါတယ်ဇွန်လအတွင်းမှာပြည်သူ့ရင်ခွင်ခိုးလုံလာသူများယူဆောင်လာတဲ့လက်နက်မျိုးစုံ18လက်နဲ့ခဲယမ်းများကိုလည်းရရှိခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီရဲ့စစ်မှုထမ်းအမိန့်ကြေညာချက်ကြောင့်အတင်းအဓမ္မလူသက်စုဆောင်ခံရသူများအပါအဝင်ပြည်သူ့ဘက်ကိုရက်တီလိုတဲ့တပ်သားနဲ့ရဲများအနေနဲ့ပြည်သူ့ရင်ခွင် Telegram @myanmarpeople ကိုနှိစက်ရာ PDF ပကဖများနဲ့မဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများကိုဆက်သွယ်ချိတ်ဆက်ပြီးတော့ပြည်သူ့ရင်ခွင်ခိုလုံကြရန်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနကအတိအပေးထုတ်ပြန်ထားကြောင်းသတင်းရရှိပါရစေခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ